ကျွန်တော်ဒီနေ့ဖော်ပြဆွေးနွေးမယ့်ဗီဒီယိုချက်ပြတဲ့ငန်းစာကတော့ကျွန်တော်တို့အခုနောက်ပိုင်းမှာကျွန်တော်တို့ဝင်းဒိုးအပ်ဒိတ်ကကျွန်တော်တို့ခေတ်ဆက်လာပါတယ်နော်ဝင်းဒိုးအပ်ဒိတ်မရရင်ဟိုဆော့ဝဲတွေထည့်မရတာဒီဆော့ဝဲထည့်မရတာမျိုးတွေဖြစ်လာပါတယ်ဟုတ်ပြီအဲ့ဒါတက်တက်ပါနောက်အခုဒီဝင်းဒိုးပိုင်းစနစ်တမ်းမှာဆိုရင်ကျွန်တော်တို့ကဘာတွေကြုံရရလဲဆိုတော့ဒီစ
ဒီလိုဆက်တင်ဆိုဆက်တင်အစောဝဲဆိုဆောဝဲဆိုဆက်တင်ဆိုဆက်တင်အစောဝဲဆိုဆောဝဲဆိုအဲ့တော့ပထမဆုံးနီးလိုက်ဘောနော်အဲ့နှစ်ခုစလုံးအတွက်စားလိုက်ရရမယ် Windows Search လဲကျွန်တော်တို့ရှာပြီးတော့ဒီလိုဆက်တင်ဆိုဆက်တင်အစောဝဲဆိုဆောဝဲဒါမျိုးကြီးရှာလို့ရမယ်ဆိုတော့အဲ့ဒါကိုနီးလန်းနေကျွန်တော်ပြပြတော့မှာဖြစ်ပါတယ် เนาะဥစ္စာပထမကျွန်တော်တို့ကွန်ထရိုးပန်နယ်တွေကိုသွားပါမယ်เนาะအဲအဲ့ဒါကရှားမရတဲ့အတူတွေအတွက်ပါเนาะโอเคရှားမရတဲ့အတူတွေအတွက်အခုလိုဒါမျိုးဆိုဒီလိုရိုက်ပြီးတော့ရှားမရသေးဘူးပေါ့ဗျာเนาะဥပမာအဲ့လိုလူရဲ့အတွက်ကိုကျွန်တော်တို့ကအခုအဲ့ဒါလောက်ပြမယ်အရင်ဆုံးကွန်ထရိုးပန်နယ်ကိုသွားမယ်ကွန်ထရိုးပန်နယ်ကိုသွားပြီးတော့ဒီမှာ small icon ဖြစ်နေတယ်ဆိုရင်ကျွန်တော်တို့နည်းနည်းလေးကြည့်လိုက်ပါဗျာเนาะโอเคမှာ small icon ပြီးတော့ကျွန်တော်တို့index option ကိုရှာပါမယ်เนาะကျွန်တော်တို့မျက်စိမှောက်နေပါပြီโอเคinde option in the option ဒီမှာโอเคเนาะ index ဆိုတာဆိုင်ရိုက်တာပေါ့เนาะ index option မှာဆိုရင်ဒါမှမဟုတ် external running ဖြစ်နေပါတယ်เนาะโอเคဒါဆိုရင်အဆင်ပြေသေးဘူးโอเคအဲ့တော့ close ကျွန်တော်လိုလိုက်ပါမယ်အပထမဆုံးနီးလိုက်ပါโอเคအဲ့လိုမှအဆင်ပြေဘူးသေးဘူးဆိုရင်ကျွန်တော်တို့ regulate leaders bar မှာ regulate ထောက်ပြီးတော့ task manager ခေါ်လိုက်မယ် task manager ခေါ်ပြီးတော့ corona เนาะကိုတနာကိုကျွန်တော်တို့ကမပါလို့ပြီးမှလဲဆိုတော့ကျွန်တော်တို့က attendance လုပ်ပြီးလိုက်မယ်เนาะ attendance လုပ်ပြီးလိုက်ပါမယ်เนาะဒီကောင်ကျွန်တော်ယူလိုက်ပြီးဒီ attendance လုပ်လိုက်ပြီး Okay, တကယ်ပြောက်ပြီးတော့ပြန်ရမ်းပါလိမ့်မယ်မဟုတ်ဘူးပါโอเคဒီမှာပြန်ရမ်းပြီရှာလို့ရသည်လားကျွန်တော်တို့ဒီမှာမတက်လာသည်လားโอเคတက်မလာသည်โอเคโอเคဆိုတော့အဲ့တော့ပြီးရင်ဘာကိုသွားမလဲဆိုတော့ကျွန်တော်တို့ဒီတေးကိုသွားပါမယ်โอเคဒီတေးကိုသွားပါမယ်ကျွန်တော်ဒီတေးကိုသွားပါမယ်โอเคဒီတေးမှာဘာကိုရှာမှာလဲဆိုတော့ဒီ ကလစ်ကိုနှိပ်ပြီးတော့ဆက်ရှူအိုင်ဆိုတဲ့ .eh ရှိလို့ရှာပါမယ်โอเคဆက်ရှူโอเคတွေ့ပြီတွေ့နေတူလေအန်တက်စ်လုတ်ပါမယ်โอเคသူအမ်ပရိုဇက်လုတ်တော့မယ်တဲ့ပူပါနဲ့အမ်ပရိုဇက်ရဲတင်းနဲ့လဲပါနောက်တဲ့တကရစ်စတက်ပြန်မဲ့သူကဒီရမ်မှာလိမ့်မယ်โอเคစောင့်ကြည့်ကြအောင်ကျွန်တော်โอเคသူရမ်ကြီးကျွန်တော်ဒီမှာသူဝေါကင်းဖြစ်သေးတဲ့တရထပ်ပြီးတော့โอเคဒါကစာရက်တဲ့လူတွေရောစာမရိ